ဒီစီယာတန်ကျော်ထည့်ရဲ့စိုက်လက်မှုတကူတော်ပကြီးပြဝေကူ The River Glory မှာအော်တိုဘာ9ရက်နေ့နဲ့15ရက်နေ့ထိပြတ်တာသွားမှာဖြစ်ပါတယ်ဒီဗီဒီယိုဘွဲကနေရွှေပြောင်းလူသမားတွေရဲ့ဘဝနဲ့အခက်အခဲတွေကိုအမှုပညာအမြင်နဲ့ရေးဆွဲထားတဲ့ပကြီးကားချက်တွေကိုတွေ့ရမှာပါ။မိုးရဲ့မြေကနေတခြားတနေရာကိုရွှေပြောင်းနေထိုင်ရတဲ့အကြောင်းရင်းကိုအခြေခံပြီးပကြီးကားတွေကိုရေးဆွဲခဲ့တာဖြစ်သလိုပတ်ဝန်းကျင်မှာလူမသိသူမသိရွေ့နေတဲ့ဘဝတွေအများကြီးရှိနေတာဖြစ်လို့ Silent Move လို့နာမည်ပေးပြခဲ့တဲ့အကြောင်းပကြီးစီယာတန်းကျော်ထေကဆိုထားပါဗျ။ဒီပြဘွဲကကျွန်တော်နာမည်က Silent Move ဆိုပြီးနာမည်ပေးထားပါတယ်။ကြောက်ရွံ့အကြောင်းအရတော့ဗျာကျွန်တော်တို့လူတွေကိုယ်မွေးရကနေတခြားနေရာတွေကိုရွှေ့ပြောင်းရတဲ့အကြောင်းပေါ့လာကြည့်တော့လာကြည့်စေခြင်းလဲကျွန်တော်တို့ဘာလို့ဆိုတော့ဒီခေတ်ဒီခါမှာဖြစ်နေတဲ့ဟိုဘာလို့ဆိုတော့လူသတိထားမိမိမမိမိကျွန်တော်တို့ကရွှေ့နေရွှေ့နေကြရတာပဲလေလူတိုင်းပြင်တော့ကျွန်တော်နာမည်ပေးထားလဲအဲ့ဒါပေါ့ဆိုတော့ဗျာတယောက်ချင်းလာတဲ့လူမသိဘူးကိုယ်နဲ့ကိုမွေရကနေရန်ကုန်ကြောင်းလာတယ်ပဲဖြစ်ဖြစ်တခြားတနေရာကိုကြောင်းလာတယ်ပဲလူမသိဘူးဒီရွေးနေရတဲ့ဘဝတွေအများကြီးရှိတယ်နော်ဆိုတော့အဲ့ဒီဟာလေးကိုလည်းခံစားပေးဖို့တော့လာစီချင်တယ်ပေါ့ဆက်လက်မှုပကြီးပြပွဲမှာပကြီးကားပေါင်း20ကိုပြတာထားပြီးဒေါ်လာ2000ကနေ3000ကျော်ထိဈေးသတ်မှတ်ထားပါတယ်ရခိုင်ဒေသကနေရန်ကုန်ထိလာပြီးတော့ပကြီးတင်နှန်းကြောင်းတက်ခရတဲ့ပကြီးဆရာတန်းကျော်ထိဟာမွေးရမြေဖြစ်တဲ့ရခိုင်ပြည်နယ်ကိုလွမ်းနေသူတယောက်ပါကျွန်တော်ကရခိုင်ပြည်နယ်ကနေရန်ကုန်ကိုပကြီးဘူးကျောင်းလာတက်ရင်းနဲ့ပေါ့နော်ကျွန်တော်ရန်ကုန်ရောက်လာအနည်း20ရှိပြီပေါ့ဆိုတော့အဲ့ဒါလေးလည်းတတိရသွားပြီတော့ခံစားရတော့ပေါ့ဟိုမြေကောင်မမတွေနဲ့ဝေးပြီးနေရတယ်ကိုဘွားတို့တဲ့သူတဲ့ကျောင်းတနေ့တစ်ရက်မှအလုံးလောက်ရတဲ့ကျွန်တော်တို့လိုပေါ့ဗျာဘဝထူထောင်ရတဲ့လူတွေပေါ့ကိုမွေရကနေတခြားတနေရာစီအဲ့လိုရွှေ့ပြီးအလုံးလုံးနေရတဲ့အကြောင်းပေါ့အဲ့ဒီဟာလေးတွေကိုလည်းပြောခြင်းနဲ့အဲ့ဒါကြောင့်ဒီကားတွေရေးပြတာပေါ့ဆိုတော့အခု migrant ဆိုတာကတော့ပို့ပြီးတော့ဟိုလူစိတ်ဝင်စားတရား issue တခုဖြစ်လာတာပေါ့ကဘာမှာဆိုတော့ဒီ migrant ကအခုမဟုတ်ဗျာနောက်လည်းရှိနေအောင်ပါပဲအရင်လည်းရှိခဲ့တယ်နောက်လည်းဆက်ရှိနေအောင်ပါဒီ migrant ဓာရီကကဘာကဟိုလိုအပ်ချက်တွေရှိနေသေးတာကိုလူတွေမှအများကြီး